တော့လွတ်လွတ်လပ်လပ်ပဲနေရပဲသူ့ကိုကြသူ့ကိုတတော်မွေးထားတယ်လို့ပဲမှတ်ထားတာဘာလို့လဲဆိုသူ့ကိုအတော်နဲ့တူတူနေတော့လေအဲ့လိုတနစ်သမီးရွယ်တဲ့နေတော့စိတ်ထဲမှာသမီးလို့တော့မမတ်မတော့ဟိုကလည်းပြည့်တူမလို့သူ့တော့ကလည်းအရန်လိုလိုက်တယ်သူ့ကိုဘယ်လိုကောင်းမလဲအဲ့လိုတမျိုးကတော့တူမလို့ပဲမြင်သွားပြီးတော့မာကြီးရဲ့သမီးတယောက်လို့မာကြီးသမီးလို့ပဲမြင်သွားတာစချောင်းနေကြပါတဲ့ခါကြတော့လေအဲ့လိုဖြစ်သွားတာသူကမာကြီးလိုပုံစံဖြစ်သွားတာသူ့ကိုသူ့ကိုပြောကြမာကြီးဆိုသေးစားလေးတဲ့ခါကျရင်သူစင်းလာပြီပေါ်ကနေစင်းလာပြီးဟဲ့ဘာလုပ်နေကြလဲမင်းကိုရီလည်းမာကြီးထင်ပြီးတော့လေရောရောသူ့ကြောက်နေရသူကအဲ့လိုမျိုးတူတဲ့နေရာမှာပြောတာမာကြီးကတော့အလူရှိရဲ့ဆိုပေါ်လာတော့တခါမှတော့ပြေမထွက်ဘူးပေါ့နော်မောင်မူရီကတင်းခေါ်တော့လိုက်လာတာပါပဲ။ဒါလို့မလား။မင်းနဲ့မကြည့်တတ်ဘူး။သူကကြည့်တတ်တယ်သူကြည့်တတ်တယ်။လွာလေးကိုရောက်လာတော့ပြောပြတာပြောပြခံတာ။ပြောဖို့ကောင်းနေဟုတ်။ဒီအလူလေးကပြောစရာကောင်းပါလား။ဟုတ်ကဲ့လား။ဟုတ်တယ်။ဒီလားတိတ်လား။ဟုတ်လား။စားပြစားပြညာ။မောင်မူရီကပြည့်ရမလို့ကြည့်ပြ။မကြည့်ဘူး။သူများကြီးကတော့ပြောတာပေါ့နော်။သူ့တော်ကမထာလာလာပြောလေ။ဟောကလေးเซลีเซลีบาเลตุเซลีซัวรองเมดองเมียดีโอเออตุไหลสิบาเลตาซาญาณีหาดิละย้ายท่าละโอ้ตุลุกขึ้นน่ะแล้วไม่เปียวบ่าวซอละคันนี้มาจิ๊กๆไปลุกเนี่ยซอละลิตุลุกลุกเมียละแม้เอโอลาขอลุกเมียติดต่อซอตุบรามาขอลุกเมียเมเมย้ายไปบ่าวย้ายคู่เนาะย้ายมาเมียแจ๊ดကျော်ပြပြေဦးခင်ဗျာဟုတ်ကျော်ပြပြေပါကျော်သမီးအောင်မမေကထောက်ခံလာဆန့်ကျင်လာပြီလို့ရှိတယ်ပြောမမေကသိပြီဗမာတော့မပြောဘူးပေါ့နော်မမေမမေမမေပို့လိုက်တယ်ကိုတက်ပို့ချစ်တယ်ဟုတ်တယ်နော်ကျွန်တော်တော့တစ်ခါတလေဆိုတွေ့ရဲ့တော်တော်မှာပေါ်ပေါ်လာအဲ့တော့ဒီမာလေးကိုကခရီးတက်ရဲ့အစီအရာဟုတ်တယ်တော်တော်နေရလို့တည်ကြဟိုကခရီးတက်ရပါရုပ်ရှင်ခရီးတက်ရဲ့ဟုတ်ကဲ့ကျဟာပြီးတော့ဟိုကတော့ရှိပါရင်နှစ်တောင်မှ20မကတော့နှစ်အစိတ်30လောက်တော့ရှိပါတယ်ဟုတ်ကဲ့ပါအဲ့ဒီတော့ကတော့မင်းကြီးတယောက်အနေနဲ့ဒီသူတို့တွေအဲ့ဒါကိုတည်ရတယ်အခိကကိုတည်ပုံပေါ်နော်ကိုကတော့လွတ်လွတ်လပ်လပ်ပဲနေရပဲသူ့ကိုကြသူ့ကိုတတော်မွေးထားတယ်လို့ပဲမှတ်ထားတာဘာလို့လဲဆိုသူ့ကိုအတော်နဲ့တူတူနေတော့လေအဲ့လိုတနစ်သမီးရွယ်တဲ့နေတော့စိတ်ထဲမှာသမီးလို့တော့မမတ်မတော့ဟိုကလည်းပြည့်တူမလို့သူ့တော့ကလည်းအရန်လိုလိုက်တယ်ဟုတ်ကဲ့ပြည့်တော့ကမင်းတွေးလို့ရှိတယ်ဘာလို့လဲသိသိကြရလားသိရဘူးသူပြောမယ်နေမကူသိရထင်တာလေသူတို့ဘလို့မှတ်မိလဲမသိဘူးဟုတ်ကျေကြတာလေကျုပ်ကလေးကြတော့ပြန်လာဟုတ်မကူခစ်တော့ရွယ်တူနေမှာပေါ့နော်သူသိကြတော့ပြင်မှာပေါ့အင်းကလေးနာပရင်းနေစီလေအော်ကြာပြီ16နှစ်ရှိပြီလေသူ့သက်သက်ပဲအပြင်ကထွက်တော့မထွက်ဘူးနေမှာတစ်ချက်တစ်ခါပဲသွားဆိုအဲ့ဒါပဲထွက်တာဟုတ်လုံးဝမထွက်ပြင်မသွားဘူးသူ့ကြတော့ဘာတွေလုပ်ပြီးလားမာကြီးဝယ်ဝဲစားပေါ့မာကြီးရှူတင်သွားမယ်လာမယ်ဗာညာဆိုရင်လုပ်ပြီးရတာပေါ့နော်ဘယ်လိုမျိုးမြင်လဲနားတော့မြင်နေစွင့်နေရတာပေါ့ဘယ်လိုအိုမလိုအပ်ချက်ကလေးလုတ်လုတ်ပြီးရယ်ဖေတို့မေတို့လည်းဟိုလူဟာလေးလုတ်ပြီးတာပေါ့ဟုတ်ကဲ့ပါဝါသနာလည်းပါလေအိမ်လုတ်လုတ်ပါလားဟုတ်ယုံလားဟိုကတော့ဝါသနာပါတာစာရေးတာလေးပါလေးလေးစောင်းမလေးပါလေးအဲ့ဒါလေးတော့ Facebook မှာတော့တင်တင်ပေးတယ်အဲစာလေးတွေပါလေးရေးပြီးတော့အဲ့ဒါတော့ဝါသနာပါတယ်။နုပညာလုတော့ခုလောလောဆယ်တော့မလုတ်ပြသေးပါဘူး။လုတ်ဖို့လည်းလာမပြောသေးရလဲပါမှာပေါ့။တကယ်လို့လာပြောခဲ့ရင်တော့လာပြောရင်တော့မေရိုက်ရမှာလားဟမ်။ပြောရတော့လာမမျိုး။ပြန်ပေါ့လေဒီမို့ရွှေနေပါလေစီးပါလေ။တူပါရဲ့။ဟုတ်ပါဘူး။မမျိုးအနော်မျိုးလေးရိုက်ဖြစ်စလာလေ။အဲ့လိုမျိုး romantic ဆက်ဆံကားလေးပေါ့ romantic ဆက်ဆံမြင်မဲ့တကြီးွားပြီသူကမေးကိုဘာမှမသိဘူးလေမသိတော့သူတော်ရီတော့သူသိရအောင်ကိုရီတော့မသိတော့အဲ့လိုမျိုးလန်လန်မေးသူအံ့ဩတယ်မေးနဲ့မမေးကိုသိကြတယ်နော်ပြောပြောတယ်သူမမေးလည်းရင်တော့အဲ့လိုမင်းသမီးလုပ်ခဲ့ပြီလေဆိုတော့သူကမမြင်ဘူးတော့မသိဘူးလေအဲ့လိုပြော romantic ဆက်ဆံတော့မရိုက်တော့ပါဘူးအော်အဲ့လိုပဲအမေခန်းတို့ပါလို့ဆိုတော့တမျိုးပေါ့လေအဲ့လိုပဲရိုက်ချင်ပါတယ်အမေတို့အမတို့ခန်းတို့ကိုကရိုက်ခဲ့ပြီလေကြာပြီလေအမေတို့ဘာသာ romantic ဆက်လမ်းလေးရိုက်ချင်တာ
ไม่แน่ละเหมือนนั้นไล่เตะลงทีอ่ะครับแต่ตู้เมย์คลีดิเนี่ยเนี่ยเปียวเลยเมย์เนี่ยคลีลงไม่ดีเนี่ยเมย์เปียวเลยอ่ะเนี่ยใส่ไปเลยครับเนี่ยมาเนี่ยใส่ไปเลยครับเอาใส่ไปเลยก็ได้ครับใส่ไปเลยก็ได้ครับโอเคครับผมโอเคกูเลยยีเนี่ยไปดิกูจะมาซื้อมาพัดลงไม่ได้อ่ะเพิ่นมาเลย กูดูมันสวยเนี่ยมิวลูกเพียงเนี่ยสุเชษฐ์นี่จีลาละคิกๆอ่ะโอเคครับเดี๋ยวแม่เนี่ยไหวจะช่วยมีสุอาถ้าแต่ว่าสวยกว่าครับชัวร์รอฮู้ละกูควายพี่บี้ลูกเยอะละเลยชอบบ่ายโอ้ยตะกะจะตุเปียวอ่ะบ่นี่ยังจะไม่ลองดอกมะล่ะฮู้ลูกตุเปียวตัวเปียวตุเมียบ่ดูหรอกอะลูกซ่าเนี่ย แต่มาเนี่ยไอ้ลูกโกไรแม่นี่ตูไปฉีโบตูไปหนูเดี๋ยวนี้ไปอุตส่าห์เสร็จแล้วคนเล่นเทมมันไม่ชี้หรอกตามีหรือไม่เนี่ยเนาะตู้โอ้บลูก็ไม่ไอ้ลูกตะมิ้วอ่ะนะตู่มะหลูไปเมียนว่ะพี่เอามายิตะมิ้วหลูมายิตะมิ้วหลูไปเมียนว่ะสะจ้องนี่จ๋าบ่ได้คาจ๋าบ่นี่ไอ้ลูกผิดว่ะตู้ได้มายิหลูก็ไม่ผิดว่ะโอ้ตู้ไม่สุเปียวจ๋ามายิสุอเทศาเลยแหละอาจารย์ตู่ซิ้นลาไปพ่อก็นี่ซิ้นลาพี่แล้วให้บ
တူတဲ့နေရာမှာပဲပြောပါတော့အကုန်နိုင်တယ်ကြောက်တာလူမှမရှိဘူးအဲ့လိုအဲ့လိုလိုက်ထားတော့မသိသေးရလဲပေါ့မှာပေါ့ဖြေသေးတော့သူလှုပ်တာသူစားမယ်တောက်မယ်အဲ့တတော်စော်မယ်သူအဲ့ဒါလိုပါလည်းနာပါဘူးမမေမကြည့်ဘူးတော်တော်နဲ့မမေနဲ့ဘာလို့ခြင်လဲမမေတော်တော်ဖုတ်ဆက်ပြောလိုက်နော်ပြောလိုက်မယ်နော်တော်တော်လေတော်တော်ကြောက်တော့ကြောက်ဟာတွေ့လားမမတွေ့ဘူးတွေ့တာကိုရရမွေးရမမရရမရဘူးမမရိုက်ပါလေမိမိရောအေးအေးရိုက်တယ်မမရိုက်ဘူးငယ်ငယ်တော့ရိုက်တာအစိုးရဆွဲလိန်ဆွဲတာပဲပြောမရရင်တော့တော့အခုချိန်ကလည်းတက်တာလေဖြစ်နေတာကျွန်တော်ရိုက်တယ်ငယ်နောက်ဆုံးမရိုက်ပါဘူးငါညမအခုစမတော့ငငယ်တော့ရိုက်တာဒီဘောနော်အားပေးတဲ့ချစ်ခင်နဲ့တိတ်တမျိုးကျေးဇူးအများကြီးတင်ပါတယ်ရှင်ရန်လီဘောနော်